ဒီနေ့တင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့ The Shaolin Boy ဆိုတဲ့အရှင်ဟာသဇာတ်ကားလေးတစ်ကားပဲဖြစ်ပါတယ်။ပရိသတ်များအားလုံးနေကောင်းကြမှာကြပါရဲ့လား။နာမည်ကြီးလူကြိုက်များတဲ့ရုပ်ရှင်ဇာတ်လမ်းကောင်းလေးတွေကိုလူတို့ရှင်း recap ပြုလုပ်ပေးသွားမှာဖြစ်တဲ့အတွက် subscribe နဲ့ပြီးအားပေးသွားကြဖို့အတွက်တောင်းဆိုလိုက်ပါရစေ။ကျွန်တော်ကတော့တင်ဆက်သူ PK ပါ။လီဆိုတဲ့ကျောင်းလေးရွယ်ရဟန်းငယ်လေးဟာရှောင်းလေးကျောင်းတော်ကြီးထဲမှာပညာသင်ကြားခဲ့တာပါ။သူကငယ်ဘဝတစ်ခုလုံးကိုကျောင်းတော်မှာပဲနေထိုင်ပြီးကိုယ်ကဲပညာရေးလေ့ကျင့်ခဲ့ပါတယ်။ဇလန်လေးရဲ့အစမှာတော့လီဟာကျောင်းတော်တွေကိုရှော့လာပြီးသူတိုက်ခိုက်တော့မဲ့အတွက်ရန်တွေကိုတောင်းပန်နေခဲ့ပါတယ်။လီကသူ့ရဲ့စွမ်းရည်တွေကိုရန်တွေနဲ့တိုက်ခိုက်ပြီးကတ်တက်ရပါတော့မယ်။သူ့ရဲ့ဘက်ကမလို့ရှားခင်မှာပဲရန်တစ်ပါးကဘေးဘက်ကနေသူ့ကိုတိုက်ခိုက်ခဲ့ပါတယ်။လီကအံ့အားသင့်သွားပေမဲ့ချက်ချင်းပဲရှောင်လွှဲလိုက်ပါတယ်။ရန်ကလီကိုနိုင်ရစီကိုတွန်းလှန်နေပေမဲ့သူကချက်ချင်းပဲပြန်ကုန်ထွက်လာပြီးဆက်လက်တိုက်ခိုက်ခဲ့ပါတယ်။သူဟာလေထဲမှာတင်ရန်ကိုအချက်ပေါင်းများစွာတုံးကန်ကသူ့ရဲ့စွမ်းရည်တွေကိုပြတ်သားခဲ့ပါတယ်။ခဏကြာမှပထမရန်ကိုလီကဝက်ချင်းတောင်းနဲ့ချုပ်လက်တဲ့ကွက်ရှုံးပေးလိုက်ရပါတယ်။အဲဒီနောက်မှာဓာလက်နဲ့ကင်ထားတဲ့ဒုတိယရဟန်းကသူ့ကိုတိုက်ခိုက်ခဲ့ပါတယ်။လီယာသူ့ရဲ့ပြန်ဖက်ရဲ့လက်နက်ကိုဖယ်ရှားနိုင်တဲ့အတွက်ဒုတိယရဟန်းလည်းရှုံးပေးလိုက်ရပါတယ်။ပြီးတော့သူကတတိယမြောက်ရဟန်းစီကိုချိကက်သွားခဲ့ပါတယ်။တရားထိုင်နေရင်းနဲ့တောင်လီကသူ့စီလာနေတာကိုသိနေခဲ့ပါတယ်။ရဟန်းကပရီးကိုတုံးပြီးမှန်ကိုအလင်းပြောင်လုပ်လိုက်တဲ့အခါလီရဲ့မျက်လုံးကိုစူးသွားခဲ့ပါတယ်။ပြီးတော့စက္ကန့်ပိုင်းအတွင်းမှာနေဖမ်းပြီးမြေပြင်ပေါ်ကိုပစ်ချလိုက်ပါတယ်။ရဟန်းကနောက်ဆုံးထိုးချက်နဲ့နိုင်ရတော့မယ့်ချိန်မှာလီကရှော့တက်ပြီးသူ့ရဲ့ရင်ဘတ်ကိုကန်လိုက်ပါတယ်။နှစ်ယောက်သားတိုက်ခတ်ကြပြီးနောက်ဆုံးမှာလီကပြန်အနိုင်ရခဲ့ပါတယ်။သူကဖျားเจ้าကိုဥညွတ်ပြီးအပြင်ကိုထပ်သွားလိုက်ပါတယ်။သူ့ရဲ့ပြန်ဘက်တွေကသူ့ကိုလေးစားရတဲ့အနေနဲ့ဥညွတ်ခဲ့ကြပါတယ်။ကျောင်းနယ်ဆရာတော်ကြီးကလီကိုအမှတ်တရပေးတဲ့ဆောင်ပွဲမှာ88မှတ်ရကြောင်းပြောပြလိုက်ပါတယ်။ဒါကသူ့အသက်အရွယ်ကျောင်းသားတွေထဲမှာအတော်ဆုံးဖြစ်နေခဲ့ပါတယ်။လီကမြို့တွေကကျောင်းတစ်ခုကိုကျောင်းသားဖလှယ်အနေနဲ့သွားရတော့မှာပါ။သူ့ရဲ့နေထိုင်ခြေအတွင်းမှာကျောင်းနယ်ဆရာတော်ကြီးနဲ့ရင်းနှီးတဲ့သိပ္ပံပညာရှင်တူရဲ့မိသားစုဝင်3ဦးနဲ့အတူနေထိုင်သွားရမှာပါ။ဒီလိုနှုတ်ဆက်ပြီးတဲ့နောက်မှာတော့လီကလူတစ်တွေနဲ့တွေ့ဖို့တဲ့စစ်လို့ရှားစွာနေပဲမြို့ကိုထွက်ခွာသွားခဲ့ပါတယ်။နောက်ဆုံးဝင်ငယ်တစ်ခုမှာတော့တန်ခါရိုတင်းရဲ့အကြီးအကဲဖြစ်တဲ့အသက်15နှစ်အရွယ်ဖန်းနဲ့စတိုးထတဲ့ကျောင်းသူမြန်မာလေးရှန်ရှန်ရှိပြီးသူမကတော့အမြဲတမ်းသူ့ကိုကြီးကိုအားပေးနေခဲ့ပါတယ်။ကျောင်းရဲ့တန်ခါရိုတင်းမန်နေဂျာကလမ်းမှာသူမကဖန်းရဲ့ပွဲတွေကိုဂရုစိုက်ကြည့်ပြီးသူပိုကောင်းလာအောင်ဘာတွေလုပ်ရမလဲဆိုတာကိုသုံးသပ်ပေးနေခဲ့ပါတယ်။လန်ကလည်းသူ့ကိုသဘောကျနေလို့ရပါမယ်မေးတဲ့အခါမှာတော့ညင်းနေခဲ့ပါတယ်။လန်ရဲ့ကိုယူကတော့ကမ္ဘာပေါ်မှာအရာအလုံးတဲ့စားဖို့ကိုပဲပို့ချက်တဲ့ကောင်လေးတယောက်ပါ။သူတို့၄ယောက်စလုံးဟာတရက်ွက်ထဲမှာနေထိုင်ကြပြီးတယောက်နဲ့တယောက်အတော်လေးကိုရင်းနှီးခဲ့ကြပါတယ်။နောက်တနေ့မှလန်ကမနီတုံးကတက္ကသိုလ်ပွဲကိုသုံးသပ်ပေးနေပြီးသူ့ကိုယူကတော့အာလူးကျော်နဲ့မုတ်နေအများကြီးကိုစားနေခဲ့ပါတယ်။သူတို့မောင်နှမနှစ်ယောက်ရဲ့အဖေကဒေါက်တာဟန်လို့ခေါ်တဲ့သိပ္ပံပညာရှင်တယောက်ပါ။လွန်ခဲ့တဲ့နှစ်နှင်းငယ်တော့ကသူတို့ရဲ့အမေကွယ်တော်သားပြီးတဲ့နောက်မှာဒေါက်တာဟန်ကအလုပ်ထဲမှာပဲနှိမ့်မြုပ်နေခဲ့ပါတယ်။ဒေါက်တာဟန်ကလူစိုးကန်တရားကစိတ်ဝင်စားနေတဲ့အထူးကိရိယာတစ်ခုကိုလွတ်ဆောင်နေခဲ့ပါတယ်။သူကကလေးလေးအစင်ပြေလားဆိုတာကိုမေးဖို့အတွက်ဖုန်းခေါ်လိုက်ပါတယ်။လန်ကသူ့အဖေဟာအမြဲတမ်းအိမ်မှာမရှိတဲ့အတွက်စိတ်ဆိုးနေခဲ့ပါတယ်။ဒေါက်တာဟန်ကတက်နိုင်တဲ့မြအမြဲဆုံးပြန်လာမယ်လို့ကတိပေးပြီးအခုအိမ်ကိုပုတ်လိုက်တဲ့လက်ဆောင်တင်တာကိုဖွင့်ကြည့်ဖို့အတွက်သူတို့ကိုပြောလိုက်ပါတယ်။တကယ်တော့အဲ့ဒီတက်တာထဲမှာခိုင်းကလိုချင်တဲ့သူဖန်တီးထားတဲ့အထူးကိရိယာပါဝင်နေခဲ့ပါတယ်။သူတို့စကားပြောနေတော့မှလီကသူတို့ရဲ့တကားကိုလာခောက်ပြီးလန်ကသူ့ကိုကြိုဆိုခဲ့ပါတယ်။သူမကလီကိုကြိုဆိုနေရင်အလို့ရှုံနေခဲ့တာကြောင့်ဗီဒီယိုခေါ်ဆိုမှုရဲ့တစ်ဖက်မှာသူ့ဖေအဖမ်းခံရတာကိုသတိမထားမိခဲ့ပါဘူး။ဂိုင်းရဲ့ခေါင်းဆောင်လယ်ရီကဒေါက်တာဟန်ကိုအရေးကြီးတဲ့ကိရိယာသူတို့စီပေးဖို့အတွက်ထင်းချောက်ခဲ့တယ်ဗျ။သူကအဲ့လိုကိရိယာမရှိဘူးလို့ပြောခဲ့ပါတယ်။ဒေါက်တာဟန်ဖန်တီးနေတဲ့ကိရိယာကသူ့ရဲ့ကလေးတွေကိုသူတို့အမေရဲ့အတန်ကိုပြန်ကြားနိုင်မယ်ANDပညာတစ်ခုပါ။ခေါင်းဆောင်ကသူ့ကိုမယုံကြည်ပဲတစားကန်ဖြစ်နေဖမ်းထားခဲ့ပါတယ်။ CCTV ကင်မရာမှတ်တမ်းကိုစစ်ဆေးကြည့်တဲ့အခါကိရိယာကသူ့ရဲ့အိမ်ကိုဖွင့်လိုက်ပြီးကလေးတွေစီမှာရှိနေတဲ့ဆိုတာကိုသိလိုက်ရပါတယ်။ လယ်ရီရဲ့သပည့်နှစ်ယောက်ဖြစ်တဲ့စလော်ပီနဲ့ဖိဖိတို့ကတော့ဘလိုနည်းနဲ့မဆိုကိရိယာကိုပြန်ရယူဖို့တဲ့တွန်းဆုတ်နေမှာမဟုတ်ပါဘူး။သူတို့ကိရိယာကိုမေးရမချင်းဒေါက်တာဟန်ကိုတစားကန်ဖြစ်နေဆက်လက်ဖမ်းထားကြမှာဖြစ်ပါတယ်။စလော်ပီနဲ့ဖိတို့ကဒါသူတို့ရဲ့ပထမဆုံးလို့ဖြစ်လို့စိတ်လှုပ်ရှားနေခဲ့ကြပါတယ်။သူတို့ကအသွင်ယူဖို့ထူးထူးခြားခြားဝယ်စားတွေဝစ်ဆက်ပြီးလန်ရဲ့အိမ်ရှိကိုရောက်လာခဲ့ကြပါတယ်
စလော်ပီကမှောင်လာတဲ့ခါမှာအတင်းဝင်မှုကြိုးစားခဲ့ပေမဲ့ဖစ်ကနောက်နေ့မှာကလေးတွေကြောင်းသွားတွေစောင့်မှုတဲ့အကြံပေးလိုက်ပါတယ်။အဲ့ဒီအချိန်မှာပဲလီကပတ်ဝန်းကျင်အသင်းနဲ့အသားကျအောင်ကြိုးစားနေခဲ့ပါတယ်။သူကလန်တီဗီမှာတိုက်ကွယ်လိုပွဲကိုကြည့်နေတာကိုတွေ့ပြီးအားကစားကိုစိတ်ဝင်စားသွားခဲ့ပါတယ်။အဲ့နောက်မှာတော့သူကယူဗီဒီယိုဂိမ်းကစားနေချိန်မှာပဲသူ့ရဲ့နေ့စဉ်ညတိုင်းတရားထိုင်တာကိုလုပ်ဖို့ကြိုးစားခဲ့ပါတယ်။သူတို့နှစ်ယောက်စလုံးကတရားကိုတရားအနှောက်အယှက်ဖြစ်ပြီးအတူနေဖို့ခက်ခဲနေခဲ့ကြပါတယ်။ဒါပေမဲ့ခဏကြာမှသူတို့ကဗီဒီယိုဂိမ်းကိုအတူတူကစားပြီးရင်းနှီးသွားခဲ့ကြပါတယ်။သူမရဲ့ခန်းထဲမှာလန်ကသူ့ဖေပို့ထားတဲ့တစ်တာကိုဖွင့်ပြီးအတွင်းထဲမှာပန်နာရုပ်လေးနဲ့တွဲထားတဲ့တက်ချေလေးကိုလည်းတွေ့လိုက်ရပါတယ်။ဂိုင်းကရှာနေတဲ့ပန်တရက်တစ်ခုပါဝင်နေခဲ့တာကိုလည်းသူမကမသိခဲ့ပါဘူး။ကလော်တစ်ခုကိုနှိပ်ကြည့်လိုက်တဲ့အခါမှာပန်နာကလန်ကိုအတန်နဲ့ဖွင့်တဲ့စကားဝဲတစ်ခုကိုတတ်မှတ်ဖို့တောင်းဆိုခဲ့ပါတယ်။လန်ကဘယ်စကားဝဲလဲလို့ပြောလိုက်ပြီးသူမမသိတဲ့အချိန်မှာပဲအဲ့ဒါကစကားဝဲတစ်ဖြစ်နေတတ်မှတ်လိုက်ပါတယ်။နောက်ထပ်စမ်းသပ်ကြည့်တဲ့အခါမှာပန်နာကသူတို့အမေရဲ့အတန်ပါတဲ့ AI တစ်ခုဖြစ်ကြောင်းသူမကသဘောပေါက်သွားခဲ့ပါတယ်။နောက်တနေ့မှာတော့လီကယူနဲ့လန်တို့နဲ့တူသူ့ရဲ့ပထမဆုံးတောင်းတရက်အတွင်းနဲ့အဆင်သင့်ဖြစ်နေခဲ့ပါတယ်။စလော်ပီနဲ့ဖစ်တို့ကသူတို့ကိုကားရင်းကနေစောင့်ကြည့်နေပြီးမြင်ကွင်းကနေပျောက်သွားတာနဲ့ချက်ချင်းအိမ်လေးကိုဝင်မှုတဲ့စီစဉ်ထားခဲ့ကြပါတယ်။ဒါပေမဲ့အဲဒီအချိန်မှာပဲစလော်ပီကလန်ရဲ့အိမ်မှာပန်နာယုံလေးထိထားတာကိုသတိထားမိသွားခဲ့ပါတယ်။သူတို့ကအစီအစဉ်ကိုပြောင်းပြီးလန်စီကနေခွေးဖို့ဆုံးဖြတ်ချက်ချလိုက်ပါတယ်။ကြောင်သွားနေတဲ့လမ်းမှာဖန်နဲ့သူ့ညီမရှန်ရှန်တို့ကိုတွေ့ပြီးလန်ကသူ့ကိုလီနဲ့မိတ်ဆက်ပေးလိုက်ပါတယ်။သူတို့စကားပြောနေတော့မှစနော်ပီကလက်ကန်ကျိုးကိုလှိမ့်မဲစားဆွဲယူပြီးထွက်သွားခဲ့ပါတယ်။လီကဒါကိုတတိထားမိပြီးသူ့စီရောက်ဖို့နောက်ပြန်ခေါ်ခြင်းများစွာနဲ့လိုက်သွားခဲ့ပါတယ်။ဖန်ကသူဟာကျွမ်းကျင်တဲ့တိုက်ခိုက်ရေးသမားတစ်ယောက်ဖြစ်ကြောင်းတွေ့လိုက်ရလို့အထင်ကြီးသွားခဲ့ပါတယ်။သူတို့နှစ်ယောက်စလုံးကသူ့ကိုရိုက်နှက်ပြီးပန်နာကိုရသွားခဲ့ပေမဲ့စလော်ပီကအရှုံးပေးခဲ့ပါဘူး။နောက်တစ်ချိန်ထပ်ပြီးတော့မှဆွဲယူလိုက်ပါတယ်။ကလေးတွေကသူ့ကိုဝိုင်းထားပြီးအမိုက်ပုံးလေးကိုထက်ကလမ်းပေါ်ကိုတွန်းချလိုက်ပါတယ်။နောက်ဆုံးဝင်ခဲ့တဲ့ခုမှာတော့လီကိုသူ့ရဲ့တန်းပေါ်တွေနဲ့မိတ်ဆက်ပေးပြီးသူတို့ကကလေးရဟန်းတစ်ပါးကိုပထမဆုံးချိန်တွေ့ရလို့အံ့ဩသွားခဲ့ကြပါတယ်။သူတို့ကလီကိုလက်နဲ့လို့ရလားကပူးကိုတီလာလို့မိကုန်းနေမေးခဲ့ကြပါတယ်။ဆရာကသူတို့ကိုတိတ်တဲ့နေကိုပြောပြီးသူ့ရဲ့ကိုပူးဆွဲရည်တွေကိုကြည့်ဖို့အားကစားချိန်ကိုဆောင်ဆိုင်ခဲ့ပါတယ်။အားကစားချိန်ကိုရောက်တော့နီးပြကနောက်လာမှကျင်းပမယ့်စက်ခိုင်ရေးစစ်ဆေးမှုအကြောင်းကိုအသိပေးခဲ့ပါတယ်။စစ်ဆေးမှုကိုမအောင်မြင်တဲ့သူတွေကနောက်နှစ်မှလည်းအတန်းကိုထပ်တက်ရမယ်လို့ပြောခဲ့ပါတယ်။ယူကသူ့ရဲ့ခန္ဓာကိုယ်ဟာအနေထားမှန်တော့ပဲကောင်းကောင်းမရှောင်နိုင်တော့လို့စိုးရိမ်နေခဲ့ပါတယ်။သူတို့ရဲ့ပထမဆုံးတာဝန်ကမီတာ100ပြေးရမှာဖြစ်ပါတယ်။လေ့ကျင့်ထားတဲ့လီကသူ့အတန်းပေါ်တွေတပတ်တောင်ပြေးနိုင်ကြမှာနှစ်ပတ်ပြေးသွားခဲ့ပါတယ်။နောက်တစ်ခုကသူတို့ကိုတိုက်ထိုးဖို့တောင်းဆိုခဲ့ရပြီးအဲ့ဒါဟာလီရဲ့ကြမ်းကျင်တဲ့ຢာရီတွေကတစ်ခုပါပဲ။သူကအခြားကလေးတွေနှစ်ကြိမ်တောင်မလုပ်နိုင်ခဲ့ပါအကြိမ်ပေါင်းများစွာလုပ်နိုင်ခဲ့တယ်ဗျ။သူရဲ့တကယ်စွမ်းရည်တွေကိုပြသဖို့သူကလက်တစ်ဖက်ထဲနဲ့တိုက်ထိုးကသူ့ရဲ့ခန္ဓာကိုယ်ကိုတောင်းလဲထားပြီးတော့မှလွတ်ပြခဲ့ပါတယ်။ဒါကိုအားလုံးကအားပေးချီးကျူးခဲ့ကြပါတယ်။ပြီးတော့သူတို့ဟာအမြင့်ခုံဖို့ချိန်ရောက်လာခဲ့ပါပြီ။မူလာတဲ့ကျောင်းရဲ့အမြင့်ခုံတာဟာလီအတွက်တော့တမင်းစားရင်တောက်တော့ပါပဲ။ဒါပေမဲ့ယူကရုန်းခံရပြီးအောက်ကိုမှောက်နဲ့ပြစ်ကျသွားခဲ့ပါတယ်။နောက်ဆုံးဝင်ကန်တစ်ခုမှာတော့ဒေါက်တာဟန်ရဲ့တကွဲကန်ထဲမှာဂိုင်းဝင်လယ်ရီကဒေါက်တာဟန်ကိုကရထန်မှာချီနှော်ပြီးကောက်တီးလုံးတွေနဲ့ရိုက်နေခဲ့ပါတယ်။ဒေါက်တာဟန်ကသူ့ကိုတက်တာစေဖို့လူပညာအသစ်တွေကိုသင်ပေးမယ်လို့ပြောခဲ့ပါတယ်။အဲဒီနောက်မှာတော့စလော်ပီနဲ့ဖစ်တို့ကပန်နာကိုရှာဖို့အိမ်ထဲကိုခိုးဝင်လာခဲ့ကြပါတယ်။လီကသူတို့ကိုမြင်ပြီးကြောက်လန့်အောင်လုပ်ဖို့အယုတ်တရုတ်နောက်မှာပုံနေခဲ့ပါတယ်။လီကသူတို့ကိုချောင်းလန့်နေပေမဲ့မကြခင်မှာသူ့ကိုမြင်သွားပြီးတိုက်ခိုက်ဖို့ကြိုးစားခဲ့ကြပါတယ်။လန်ကအောက်ထပ်ကိုဆင်းလာတဲ့အခါဂိုင်းဝင်တွေကပန်နာကိုဆွဲယူပြီးထွက်ပြေးသွားခဲ့ကြပါတယ်။လီကသူဖြစ်ပျက်ခဲ့တာတွေကိုပြောပြပေမဲ့လန်နဲ့ယူတို့ကနောက်နေတယ်လို့ပဲထင်ခဲ့ကြပါတယ်။နောက်ဆုံးဝင်ကန်တစ်ခုမှာတော့စလော်ပီနဲ့ဖစ်တို့ကတခွဲခန်းထဲမှာသူတို့ရဲ့ပါဇက်ကိုကောက်တီးတွေထက်ခံထားရပါတယ်။သူတို့ကအထူးကိရိယာပန်နာအစားမတော်တဆပန်နာရင်ငွေပေးဆက်ကိုခွဲယူလာတဲ့ကြောင့်အပြစ်ပေးခံခဲ့ရပါတယ်။လယ်ရီကပြောထားတဲ့ကိရိယာကို3ရက်အတွင်းမှာသူ့ရဲ့ဖောက်သည်တွေကိုရောင်းချမှာဖြစ်လို့စိတ်မရှိတော့ပါဘူး။သူက fish နဲ့ sloppy ကိုကောက်တီးတောက်တိုင်ဖြစ်နေသုံးပြီးအလုပ်ကိုပုံမြန်အောင်လုပ်ဖို့ချိန်ချောက်ခဲ့ပါတယ်။နောက်တစ်နေ့ကျောင်းဆဲပြီးတဲ့နောက်မှာဖန်ကပြန်ဘက်တယောက်နဲ့တိုက်ခတ်နေတာကိုကြည့်နေခဲ့ကြပါတယ်
ယူနဲ့ရှန်ရှန်တို့ကစင်နောက်မှရှိတဲ့ရုပ်ဆိုးတဲ့မိန်းကလေးနှစ်ယောက်ကြားကိုပြောနေခဲ့ကြပါတယ်။သူတို့ပြောနေတဲ့မိန်းကလေးတွေကအသွင်ယူထားတဲ့စလော်ပီနဲ့ဖစ်တို့ဖြစ်နေခဲ့ပါတယ်။သူတို့ကလန်ရဲ့အိတ်ပေါ်ကပန်နာကိုမျက်စိကျပြီးပြန်လည်ရယူဖို့အတွက်တင့်တော်တဲ့ချိန်ကိုစောင့်နေခဲ့ကြပါတယ်။အဲဒီအချိန်မှာပဲလီကဖန်ရဲ့ပွဲကိုစင်ခွန်လိုက်ကအားလုံးကကြည့်ရှုဖို့အတွက်ရှေ့ကိုလာခဲ့ကြပါတယ်။သူတို့နောက်မှာတော့လူဆိုးတွေကအိတ်ထဲကပန်နာကိုဖြုတ်ဖို့အတွက်ကြိုးစားရမယ်။သူတို့ရဲ့စပင်တုတွေကညက်သွားပြီးဖြုတ်နေခဲ့ကြပါတယ်။ပြင်းထန်တဲ့တိုက်ပွဲတွေကဆက်လက်ဖြစ်ပွားနေကြမှာဖန်နဲ့လီတို့ရဲ့စွမ်းရည်တွေကတူနေတာကိုတွေ့ခဲ့ရပါတယ်။သူတို့ကတရားကိုတရားရွေးထားပြီးစွမ်းရည်တွေတူနေခဲ့တဲ့အတွက်အဆုံးသတ်သွားခဲ့ကြပါတယ်။အဲဒီအချိန်မှာပဲလူတိုင်းကလှည့်ကြည့်လိုက်တဲ့အခါမှာစလော်ပီနဲ့ဖစ်တို့ကိုကျောင်းသူဝေစားတွေနဲ့တွေ့နေရပါတယ်။ကလေးတွေကလူဆိုးတွေကိုတိုက်ခိုက်ပေမဲ့နှစ်ယောက်သားကမိန်းကလေးတစ်ယောက်ကိုတစားကန်ဖြစ်တဲ့ခေါ်သွားပြီးပန်နာနဲ့တူတပြေးသွားနိုင်ခဲ့ပါတယ်။ကျောင်းသားတွေကကျောင်းအကြီးစီကိုသွားပြီးရဲကိုဖုန်းခေါ်လိုက်ကြတဲ့အခါရဲတွေကသူတို့ကိုရှောင်ပြဖို့အတွက်အကောင်းဆုံးလုပ်ဆောင်ပေးမယ်လို့ပဲကတိပေးထားခဲ့ပါတယ်။လီကသူ့ကိုယ်သူအဖြစ်တင်နေခဲ့ပါတယ်။သူကဖန်းကိုတိုက်ဖို့စိတ်မခေါ်ခဲ့ရင်လန်ကအာယုံပြတ်နိုင်ဘူးလို့တွေးနေခဲ့ပါတယ်။ကလေးတွေကသူ့ကိုအပြစ်မတင်ဘူးဆိုတာကိုနားလည်အောင်ပြပြခဲ့ပါတယ်။လယ်ရီကနောက်ဆုံးမှာပန်နာကိုရရှိသွားပြီးအတွင်းထဲကပန်ဒရိုက်ကိုတုံးလိုက်တဲ့အခါကွန်ပျူတာပေါ်ကပရိုဂရမ်တစ်ခုကိုဖွင့်လိုက်ပါတယ်။ဒါပေမဲ့အဲ့ဒါကိုဝင်ရောက်ဖို့အတွက်စကားဝတ်တစ်ခုကလိုအပ်နေခဲ့ပါတယ်။လယ်ရီကဒေါက်တာဟန်ကိုစကားဝတ်ကပါလေလို့မေးပေမဲ့သူကပြောဖို့အတွက်ငင်းဆန်ခဲ့ပါတယ်။ပရိုဂရမ်မှာကုတ်ကိုဖောက်ထွင်းဖို့အတွက်တနည်းကိုစူးစမ်းခဲ့ရတော့သူတို့ကမအောင်မြင်ခဲ့ကြပါဘူး။လယ်ရီကစိတ်ပြက်လာပြီးဒေါသတွေထွက်နေခဲ့ပါတယ်။ပြီးတော့သူကဒေါက်တာဟန်ရဲ့ဖုန်းထဲကလန်ရဲ့မက်ဆေ့ကိုတွေ့ပြီးသူမကိုအသုံးပြုကသူ့ကိုချင်းချဖို့အတွက်ဆွဲဖက်လိုက်ပါတယ်။လန်ကမနက်ဖြန်မှာကြောက်မဲ့သူမရဲ့မွေးနေ့ကိုလာဖို့အတွက်သူ့အဖေကိုတောင်းဆိုခဲ့ပါတယ်။လယ်ရီကဒေါက်တာဟန်ရဲ့နေရာကနေပြန်ဖြစ်ပြီးသူကအချိန်မှန်ရောက်မယ်လို့ပြောခဲ့ပါတယ်။နောက်တနေ့ညနေမှာလန်နဲ့သူမရဲ့တငယ်ချင်းတွေကမွေးနေ့ပါတီအတွက်သူမရဲ့အိမ်မှာစုဝေးနေခဲ့ကြပါတယ်။ဖန်ယူလီနဲ့ရှန်ရှန်တို့ကသူမအတွက်လက်ဆောင်တွေဝယ်ဖို့အတွက်ဈေးကိုသွားခဲ့ကြပါတယ်။လန်ကိုသူမရဲ့အဖေကအပြင်မှာရောက်နေကြောင်းပြောတဲ့ message ကိုရရှိခဲ့ပါတယ်။ဒါပေမဲ့သွားကြည့်တဲ့အခါမှာသူမကိုဖမ်းဆီးပြီးကားထဲကိုထည့်လိုက်ကြပါတယ်။အဲဒီအချိန်မှာပဲလီနဲ့သူ့ရဲ့အဖွဲ့ကသူမကိုတွေ့ပြီးသူတို့ရဲ့စပိန်နေတဲ့ကားနာကိုလိုက်သွားခဲ့ကြပါတယ်။သူတို့ကဒေါက်တာဟန်ရဲ့တခွဲခန်းကိုရောက်သွားပြီးသူမကိုစတင်ရှာဖွေနေခဲ့ကြပါတယ်။လယ်ရီနဲ့သူမရဲ့စီးပွားရေးမိတ်ဖက်တွေကမနေ့တုန်းကသဘောတူညီချက်ကိုအဆုံးသတ်ရမှာဖြစ်လို့ဖိအားပေးနေခဲ့ကြပါတယ်။လုပ်ငန်းစဉ်ကိုပုံမြန်စေဖို့အတွက်လယ်ရီကလန်ရဲ့မျက်နှာကိုဓာတ်နဲ့ထောက်ပြီးစကားဝတ်ကိုမေးလိုက်ပါတယ်။သူမကဘယ်စကားဝတ်လဲလို့ပြန်ပြီးတဲ့အခါမှာကွန်ပျူတာပေါ်ကပရိုဂရမ်ကပွင့်သွားခဲ့ပါတယ်။အပြင်မှာစလော်ပီနဲ့ဖစ်တို့ကစောင့်ပေးနေရပါတယ်။လီနဲ့ဖန်တို့ကသူတို့ကိုတိုက်ခိုက်ပြီးချက်ချင်းပဲအလဲထိုးလိုက်ပါတယ်။ဒါပေမဲ့သူတို့ဟာမကြခင်မှာပဲလယ်ရီရဲ့လက်ရုံးတော်ဘလက်ဒီလီနဲ့ရင်ဆိုင်ခဲ့ရပါတယ်။သူကတိုက်ခိုက်ရေးသမားဖြစ်လို့သူတို့ဖွဲ့လိုက်တော့မှသူ့ကိုနိုင်ဖို့အတွက်ခက်ခဲနေခဲ့ပါတယ်။တခွေကန်ထဲမှာလယ်ရီနဲ့သူ့ရဲ့လုပ်ဖော်ကိုင်ဘက်တွေကသဘောတူညီချက်ကိုချုပ်ဆိုတော့မယ့်အချိန်မှာယူကရောက်လာပြီးသူ့ရဲ့ညီမနဲ့အဖေကိုဂိုင်းဝင်တွေမသိအောင်လှုပ်ပေးလိုက်ပါတယ်။လီကလည်းသူတို့ကိုကူညီဖို့အတွက်ရောက်လာပြီးဂိုင်းဝင်တွေကိုတိုက်ခိုက်ခဲ့ပါတယ်။ရှုပ်ထွေးနေတဲ့ကြားထဲကနေလယ်ရီကပန်ဒရိုက်ပါတဲ့ဂေးစာအိတ်ကိုဆွဲယူခဲ့ပြီးတော့မှအပြင်ကိုထပ်ပြေးသွားခဲ့ပါတယ်။သူ့ကိုဒေါက်တာဟန်ယူနဲ့လန်တို့ကတားဆီးပြီးရိုက်နှက်လိုက်ကြပါတယ်။တစ်ချိန်တည်းမှာပဲလီကဘလက်ဒင်နဲ့ပြန်တက်ခိုက်ဖို့အတွက်ဖန်နဲ့ပူးပေါင်းခဲ့ပါတယ်။အစပိုင်းမှာတော့သူတို့ရုန်းကန်ရခဲ့ပေမဲ့နောက်ပိုင်းမှာသူ့ကိုနိုင်ယူနိုင်ခဲ့ပါတယ်။ခဏကြာပါပဲရဲတွေကအခင်းဖြစ်ပေါ်ခဲ့တဲ့နေရာကိုရောက်လာပြီးအခြေအနေကိုထိန်းသိမ်းလိုက်ကြပါတယ်။နောက်ဆုံးစက်သိန်းကမ်းမှာတော့ကျောင်းအုပ်ကြီးကလီနဲ့ယူတို့ကိုသူတို့ရဲ့ရဲရဲမှုတွေဆူချီမိခဲ့ပါတယ်။ဟုတ်ကဲ့ပါ။ဒီလိုဗီဒီယိုအားလုံးကိုအများကြီးကြည့်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လေးလုပ်သွားပေးခဲ့ကြပါဦးဗျာ။ဗီဒီယိုလေးကိုအဆုံးထိအားပေးနားဆင်ခဲ့ကြတဲ့အတွက်လည်းအားလုံးကိုတူပဲကျေးဇူးတင်ရှိပါတယ်။နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါသေးတယ်။